မနေ့က lipid ပြီးသွားတော့ဒီနေ့ကြံတဲ့အပိုင်းလေးဆက်တာပေါ့နော် amino acid နော်ကျွန်တော်ကတော့ amino လို့ထွက်ပါတယ်နော်ဒါပေမဲ့လူတော်တော်များများ amino လို့ထွက်ကြတယ်ကျွန်တော်ကဘာကြောင့် amino လို့ထွက်တယ်လဲဆိုတော့ imino ဆိုတာလည်းရှိသေးလို့ပေါ့နော် A နေရာမှာ I လေးအစားထိုးလိုက်ရင် imino ဆိုတာဖြစ်လာတယ်အဲကြောင့်အဲ့ဒါလေးနဲ့နော်ခေါင်းထဲမှာအတူတွဲပြီးမှတ်မိနေအောင်လို့ကျွန်တော်ကတော့ amino လို့ထွက်ပါတယ်နော်ကြိုက်တယ်လို့ထွက်ပါဆိုတော့နော်အတန်တွက်ကတော့တနည်းအားတနည်းအားမတူဘူးပေါ့လीနော်အင်္ဂလန်တောင်မှဒါအင်္ဂလန်ချင်းတူရင်တောင်မှဒါအတန်တွက်ချင်းကမတူဘူးပေါ့ဗမာပြည်မှာလည်းအဲ့လိုပါပဲနော်ရခိုင်နဲ့ဗမာနဲ့နော်သဘောတရားချင်းဟိုပြန်လည်ပြောကြရင်နားလည်ပေမဲ့လို့အတန်တွက်တွေကမတူဘူးပေါ့နော်အင်္ဂလိပ်လိုရေးတော့ China ပေါ့နော်ဗမာရှေးစာအုပ်တွေမှာရေးတော့ဘယ်လိုရေးလဲ China လို့မရေးဘူးလေတရုတ်လိုလည်းမရေးဘူး China ကိုဘယ်လိုအတန်ထွက်ပြီးရေးလဲစိနလို့ရေးတာပေါ့လေစိနတိုင်းကအသားဖြူလူမျိုးတွေပေါ့အသားဝါလူမျိုးတွေပေါ့နော်ဒီလိုမျိုးရှေးစာအုပ်တွေမှာရေးခဲ့ကြတာတွေဖတ်ဖူးလိုက်မယ်ဆိုတော့နောက်ခုလည်းအဲ့လိုပါပဲနော်အမီနိုအမိုင်နိုဘယ်လိုပဲထွက်ပါအဲ့တော့အမီနိုအက်ဆစ်တစ်ခုရဲ့ structure ကိုကြည့်မယ်ဆိုရင်အခြေခံအားဖြင့်အပေါ်က3ခုမလွဲမသွေပါရမယ်အဲ့ဒါကိုဘာနည်းနဲ့မှ modify လုပ်ပြလို့မရဘူးအမီနိုအက်ဆစ်ဖြစ်ချင်တယ်ဆိုရင်ဆိုတော့ center carbon ပါတယ်ပြီးရင် carboxyl carbon ပါတယ်ပြီးရင် hydrogen တစ်လုံးပါရမယ်ပြီးတော့ဒီဘက်မှာ amino group တစ်ခုပါရမယ်ဆိုတော့ center carbon ကမနေ့က fatty acid မှာကာဗွန်ရေတွက်ခဲ့တော့က carboxyl carbon ကိုကာဗွန်နံပါတ်ဘယ်လောက်လို့ရေတွက်ခဲ့လဲ1ကာဗွန်နံပါတ်1ဒါဒီကာဗွန်နံပါတ်1ပဲဒါဒီကာဗွန်နံပါတ်ဘယ်လောက်လဲဒါဆိုရင်1ပြီးတော့2ပေါ့ဒါစဉ်းစားနေ1ပြီးတော့2ပဲဆိုတော့ကာဗွန်နံပါတ်2ကို alphabet နဲ့ခေါ်လိုက်တော့ကြတော့ဘာကာဗွန်လို့ခေါ်လဲ beta carbon ကာဗွန်နံပါတ်2ကိုနော်ဘီတာကိုမနေ့ကပြောခဲ့ဘူးလေဘာလေးကိုအချောင်းလေးဆွဲရင်ဘီတာဖြစ်တယ်လို့ပြောလဲ3 3ကိုအချောင်းလေးဆွဲရင်ဘီတာဖြစ်တယ်ဆိုတော့3ကဘီတာဆိုရင်2ဟာပါလေ alpha therefore this is alpha carbon this is alpha carbon alpha carbon မှာအမီနိုချိတ်ထားသော acid များကို alpha amino acid alpha amino acid therefore ဒါကို alpha amino group လို့ခေါ်တယ်ဒါကို alpha carboxyl group လို့ခေါ်တယ်အဲ့တော့နော်စာတွေဖတ်ရင် alpha amino လို့ alpha carboxyl လို့ဆိုတာဘာကိုအမီပြုတ်ပြီးတော့ဘာကိုဆွဲပြုတ်ပြီးခေါ်နေတာလဲ center carbon or alpha carbon ကိုဆွဲပြုတ်ပြီးခေါ်နေတာဖြစ်တယ်ဒီဘက်က side chain နေရှိမယ် side chain ကတော့ကြိုက်တာကောက်ထည့်လို့ရတာအကုန်ထည့်မတူရင်တော့တစ်မျိုးဖြစ်သွားမှာပဲနာမည်ကလည်းတစ်မျိုးပြောင်းသွားမှာပဲဆိုတော့ဒီ side chain လေးမှာ R ဆိုတဲ့နေရာလေးမှာ hydrogen တက်တက်လေးဖြစ်ခဲ့မယ်ဆိုရင်အဲ့ဒါလေးကိုဘာလို့ခေါ်တယ်လို့သတိထားမိလဲမှတ်မိတဲ့အထဲမှာကြက်မိတဲ့အထဲမှာပါလားဒါလေးကို hydrogen လေးပဲအစားထိုးလိုက်မယ်ဆိုတော့ hydrogen မပါလို့လည်းမရဘူးလေကာဗွန်ကဘုံက4ခုရှိရမှာဆိုတော့မဖြစ်မနေထည့်ရမယ်ဆိုရင်တော့အယိုးအနည်းဆုံးအချွေတာဆုံး hydrogen လေးထည့်လိုက်ရင်အဲ့ဒါဒီဘာအမီနိုအက်ဆစ်ဖြစ်ပြီလဲဘယ်သူများမှတ်မိလဲအမျိုး20ရှိတာအယောက်20ရွေးခွင့်ပေးမယ်ဆိုရင်တော့အဖြေမှန်ထွက်လာတယ်တခုလောက်ရွေးကြည့်3ကရွေးခွင့်ပေးမယ်နှံကြားထောက်ကြည့်တိုက်တာရွေးလိုက်မှားတယ်မရှိဘူးမတည်သေးလို့မှားတာမှားတယ်မခေါ်ဒီတီယိုနေပါဆရာ ဗါတယ်အတန်လေးတော့တဲတဲကြားလိုက်တယ်ဒါပေမဲ့မှန်တယ်လို့တော့မထင်ဘူးနောက်တစ်ယောက်ပြောပါမီတီယိုနီလို့ပြောလိုက်သလားမသိဟုတ်တယ်ဆရာမဟုတ်သေးဘူးနောက်တစ်ယောက်ပြောပါ alanine ပါဆရာ သူများကံကောင်းမလဲဗါတယ် alanine အလနီဟဲ့လားဟုတ်မဟုတ်သေးဘူးမှားပြန်ပြီဆရာက glycine လားဗါတယ် glycine မှန်သွားပြီဒါပဲသူက3ကမှမှန်သွားတယ်ဆိုတော့ဒါတော်တော်လေးနီးစပ်တယ်ပေါ့နော်
glycine glycine ဒီတကယ်ညီပူလေးအမီနိုအက်ဆစ်ပဲသူ့ရဲ့သေးတဲ့ကောင်တော့သူ့လောက်သေးလို့မရတော့ဘူး glycine ဒါကိုခေါင်းထဲမှာဆွဲရမယ်နော်သိရမယ်ပေါ့နော်သိတဲ့တယ်ပေါ့နော်ဒီလောက်ရိုးရှင်းတဲ့အမီနိုအက်ဆစ်လေးကိုအဲ့တော့အမီနိုအက်ဆစ်ဖြစ်ဖို့ဆိုရင်အနည်းဆုံး bond ၄ဘက်ပါမယ် double bond တစ်ခုမှကာဗွန်မှာမရှိရဘူးဒီကာဗွန်ပြောရနေတာနော်ဒီကာဗွန်မှာ double bond နေမရှိရဘူးဆိုတော့ဒီဘက်မှာ hydrogen တစ်လုံးထည့်လိုက်တယ်ပေါ့အဲ့တော့သို့မဟုတ်ဒီ hydrogen လေးဖြောက်လိုက်တယ်ဒီ hydrogen လေးဖြောက်လိုက်ရင်တော့ side chain ကတော့ဒီတိုင်းပဲထားမယ်ဒီ hydrogen လေးဖြောက်လိုက်ရင်ကာဗွန် bond လေးခုစုံဖို့ဆိုတော့ဒီဘက်မှာ double bond ပေါ်လာပြီအဲ့လို double bond ပေါ်လာရင် nitrogen မှာဘာများဖြစ်သွားမလဲ nitrogen နှလုံးရှိပါဦးမလားမရှိတော့ဘူး မရှိတော့ မရှိတော့ဘူးဆိုရင်ဒီကြားထဲမှာဒါလေးကမရှိတော့ဘူးဒါက double bond ဖြစ်မယ်ဒါလည်းမရှိတော့ဘူးဒါလည်းမရှိတော့ဘူးဆိုရင်ဒါ acid ဟုတ်သေးလားမိကုံအသေးချာနားထောင်နော် acid ဟုတ်သေးလား မဟုတ်တော့ဘူးဆရာ ဟုတ်တော့ acid ဆိုတာ acid ဖြစ်ဖို့ရာအတွက်ဘယ် group ပေါ်အမှီပြုပြီးခေါ်တာလဲ ကာဗွန် Carbon ဆိုင် sign group Carboxylic ဆိုတော့ acid ဟုတ်သေးလား ဟုတ်တယ်ဆရာ ဟုတ်သေးတယ် acid ဒါ acid ပဲထောင်ချောက်ဆင်ပြီးမေးတာထောင်ချောက်ထဲကိုတန်းဝင်လာဟုတ်သေးလားဆိုတော့မဟုတ်တော့ဘူးပေါ့နမိတ်ပြမေးခွန်းမေးလိုက်တာပေါ့အဲ့နမိတ်ကထောင်ချောက်နမိတ်ဖြစ်နေတယ် acid ဟုတ်သေးလားဆိုတော့ဟုတ်တယ် amino acid ဟုတ်သေးလား ဟုတ်တော့ amino ဖြစ်ဖို့ဆိုရင် NH2 ဖြစ်ရမယ်ဆိုတော့ဒီလိုဟာမျိုးကြရင်တော့ amino acid လို့ခေါ်တယ် amino acid ဆိုတော့ဒါကြောင့်အဲ့ဒီ amino ဆိုတာလေးနဲ့ရှင်တွဲပြီးတော့မှတ်မိအောင်လို့ကျွန်တော်က amino လို့နှုတ်ကြိုးပြီးတော့ထွက်နေတယ်ပေါ့နော်โอเคနော်ဒါက amino acid ရဲ့သဘောလေးပါအဲ့တော့ side chain မှာကြိုက်တာကောက်ထက်နော်တစ်ခုနဲ့တစ်ခုမတူဘူး side chain မတူရင်နာမည်တစ်မျိုးပြောင်းမယ်ဆိုတော့အဲ့ side chain ကဘယ်လောက်ပဲသေးပါစေဘယ်လောက်ပဲကြီးမားပါစေနော်ဒီအပေါ်က structure 3ခုနော် group 3ခုရှိနေသေးတယ်ဒါဒီ amino acid ပဲဘာဝတရားမှာအဲ့လို amino acid ပေါင်းအမျိုး300ကျော်ရှိပြီသို့တော်လည်းအမျိုး300ကျော်ရှိတိုင်းသုံးလို့မရဘူးလေတကယ်တမ်းဟင်းချက်တယ်ဆိုရင်လည်းဟင်းချက်တဲ့ထဲမှာသူ့ဖာနဲ့သူစနစ်တကျလေးထည့်မှဟင်းကကောင်းတာပေါ့နော်တွေ့ရအကုန်လျှောက်ထည့်လို့လေဟင်းဘောရဖြစ်မလာဘူးအဲ့လိုမျိုးပဲ protein လောက်တယ်ဆိုတဲ့နေရာမှာ amino acid ရှိတိုင်းကြီးတိုင်းလောဘတကြီးနော် amino acid တွေအကုန်လျှောက်ထည့်လို့မရဘူး protein လောက်တယ်ဆိုတဲ့နေရာမှာ amino acid ကအမျိုး20ပဲသုံးလို့အဆင်ပြေတယ်တဘာဝတရားအမျိုး20ပဲရွေးချယ်ပေးထားတယ်ဆိုတော့အဲ့ဒီအမျိုး20သော amino acid တွေက protein လောက်တဲ့နေရာမှာအရေးပါကြတယ်အဲ့ဒီအမျိုး20ကိုဖြစ်နိုင်ရင်မှတ်မိတင်တယ်မှတ်မိတင်တယ်ဆိုတာအစင်လိုက်မဟုတ်ပေမဲ့လို့ဒါဟာ protein မှာပါမဲ့ကောင်လားမပါမဲ့ကောင်လားဆိုတာကိုဒါမြင်လိုက်တာနဲ့တန်းသိနေရင်အဆင်ပြေတယ်အဲ့ဒီမှာနှစ်ပိုင်းခွဲထားတယ်ဒီဘက်ကတစ်ခုဒီဘက်ကတစ်အုပ်စုဆိုတော့ဒီဘက်ကဟာတွေကထမင်းစားရင်ပိုက်ဆဲထဲမှာသူ့ဟာသူတိဆောက်လို့ရတဲ့အမီနိုအက်ဆစ်တွေအသားစားစရာမလိုဘူးထမင်းပဲစားဆံပြုတ်ပဲတောက်ကစုံဥပဲစားဒီအမီနိုအက်ဆစ်တွေကဆဲထဲမှာသူ့ဟာသူဖြစ်လာနိုင်တယ်ဒါတွေကြတော့မဟုတ်တော့ဘူးသူကဆဲထဲမှာဖြစ်လို့မရဘူးဆဲဒီဒါတွေကိုမတိဆောက်တတ်ဘူးတရားဖို့ဒါတွေကြတော့အသားစားမှရတယ်ပဲစားမှရတယ်ပေါ့နော်new protein စားမှရတယ်ပေါ့နော်အဲကြောင့်မို့ဒီဘက်ကဟာကိုတော့essential amino acid လို့ခေါ်တယ်ဒီဘက်ကဟာကိုတော့ non essential amino acid လို့ခေါ်တယ်ဆိုတော့ essential amino acid ဒီမှာဆိုရင်ဒါ10ခုရှိတယ်ဒီ10ခုကဖြစ်နိုင်ရင်ဒါကြက်ထားလို့လည်းရတယ်ကြက်ထားပြီး2လ3လနေတော့ပြန်မေ့သွားတယ်နောက်ပြီးတော့လည်းပြန်ကြက်ရတာပေါ့နော်တိုးတော့လည်းရင်းနှီးနေဖို့လိုတယ်ပေါ့နော်အဲ့တော့ဒါက amino acid တွေအဲ့တော့ amino acid တွေကို structure နဲ့တကွကြည့်ရင်တော့ဒီလိုဖြစ်လာတာပေါ့အုပ်စုလိုက်တွေခွဲထားလို့ရတယ်side chain တွေကိုပဲမူတည်ပြီးခွဲတာပါနော်ဒီအောက်ကရေးထားတဲ့ဒီအပြာအနီဒီဟာလေးတွေကအားလုံးတူတူပဲကြည့်ရမှာအပေါ်ပိုင်းကိုပဲကြည့်ရမှာဒီအပေါ်ပိုင်းနေဒီပေါ်ပိုင်းနေမှာသူကဒီနှစ်အုပ်စုအရင်ဆုံးမှတ်မိရမယ် positively charged negatively charged ဆိုတော့ positively charged ကတော့ positive charge ဆိုတော့ဒီမှာဆွဲထားတော့လည်းဘာ charge မှမရှိဘူးဒါပေမဲ့သူကတော့ positive တို့ negative တို့အတီလင်းပြောင်းကြီးရေးထားတယ်ဆိုတော့ဘယ်နေရာလေးတွေကိုရည်ညွှန်းညင်တာလဲဒါက carboxyl မှာ COOH ဆိုတာဒီ
physiologic condition မှာ COOH အနေနဲ့မနေဘူးလေဘာပဲဖြစ်သွားမှာလဲ CO- ပဲဖြစ်သွားမှာပေါ့ therefore ဒါဒီ negatively charge ဖြစ်လာမယ်เนาะ negatively charge ဖြစ်လာမယ်ဆိုတော့ဆိုပါစို့ citric acid ဆိုတာကြားဘူးမှာပေါ့ ပြောပါ citric ဆရာ acid carboxylic acid တွေပဲဆဲထဲမှာနေကြတဲ့ဟာတွေတော်တော်များများ carboxylic acid တွေပဲ inorganic acid ဆိုတာချက်ချက်ပပပဲရှိတယ်ဆိုတော့ organic acid တော်တော်များများ carboxylic acid တွေဆိုတော့ citric acid နဲ့ citrate နဲ့ပါကွာလဲ pyruvic acid နဲ့ pyruvate နဲ့ပါကွာလဲpyruvic acid လည်းကြားဖို့လိမ့်မယ်နော် pyruvic acid pyruvate ဆိုတော့စောက်ထဲမှာရေးရင် metabolic pathway တွေ metabolism တွေမှာရေးရင် pyruvic acid လို့ရေးလား pyruvate လို့ရေးလား pyruvate ကိုရေးရတယ် pyruvate လို့ရေးတယ်ဘာအဓိပ္ပာယ်လဲ pyruvate acid လို့မရေးဘူးသူကဘာအဓိပ္ပာယ်လဲဘာကွာလဲဒါဒီဘက်မှာ၄ခုရေးထားဘာကွာလဲ pyruvic acid ကကြာဟို carboxylic group ပါတယ်ဆရာ pyruvate ဖြစ်သွားရေးဆိုရင် H စလုံးဖြုတ်ပြီးတော့ COO- ဖြစ်သွားတယ် ဟုတ်တယ်ဆိုတော့တနည်းအားဖြင့် ionize ဖြစ်သွားတယ်ပေါ့အဲ့လိုပဲ sulfuric acid sulfate ဒါဆိုရင်ရိုးရှင်းဆုံးပဲဒါ inorganic เนาะ acid တွေထဲမှာဒါကเนาะအရင်ဒီဆုံးတစ်ခုဖြစ်တယ်ဆိုတော့ရေထဲမှာထည့်ပြောလိုက်ရင် sulfuric acid မဟုတ်တော့ဘူးပေါ့နော် ionize ဖြစ်သွားပြီးတော့ sulfate ဆိုတာမျိုးဖြစ်သွားနိုင်တယ်နော်ဖြစ်သွားလိမ့်ရှိတယ်အဲ့လိုမျိုးပဲ pyruvic acid မဟုတ်ဘူး pyruvate ဆိုတော့ physiologic condition မှာတနည်းအားဖြင့် ECF ICF ထဲမှာနေကြပြီဆိုရင်ဒီ ionizable group တွေက ionize ဖြစ်ကုန်ကြတယ် NH2 ကလည်း NH3+ ဖြစ်ကုန်တယ်ဒီက CO- ကလည်း COOH ကလည်း CO- ဖြစ်ကုန်တယ်လို့ဒီဘက်က side chain က COOH ကလည်းဘာဖြစ်သွားလဲ CO- ဖြစ်သွားတယ်ဒါဆိုရင်ဒါကို aspartic acid လို့မခေါ်တော့ဘူးဘာလို့ပဲခေါ်မလဲ aspartate အဲ့လိုပဲ glutamic acid ကိုဘာလို့ခေါ်မလဲ glutamate aspartate glutamate ဒီလိုခေါ်မယ်ဆိုတော့ဒီလို ionize ဖြစ်သွားတယ်ဆိုတော့ဒီအောက်ကနှစ်ခုကိုပြောနေတာမဟုတ်ဘူးเนาะဒီအောက်က alpha carboxyl နဲ့ alpha amino နဲ့မဆိုင်ဘူး side chain တက်တက်ကိုပဲပြောနေတာဖြစ်တယ် side chain တက်တက်ကို ionize ဖြစ်သွားခဲ့ရင် aspartate လို့ခေါ်တယ် side chain ဟာ COOH လို့အပြည့်အစုံဖြစ်ခဲ့ရင်เนาะဘာလို့ခေါ်မလဲ aspartic acid လို့ခေါ်မယ်ဒါ amino acid ရဲ့ခေါ်ပုံခေါ်နေဆိုတော့အဲ့လို side chain မှာ carboxyl group ပါနေတော့တနည်းအားဖြင့် acidic side chain ရှိတော့ amino acid တွေတခြားပဲကောင်းရှိသေးလဲဘယ်ကောင်မှမရှိတော့ဘာကြောင့်လဲပြောရင်တော့ပေါင်ခတ်ထားတာကဒီနှစ်ခုတည်းခတ်ထားလို့သူကသူအုပ်စုတွေခွဲထားတာအကြီးကတောင်းမှလိုက်ရှာမနေနဲ့ဆိုတော့ဒါကြောင့်မို့နော်အမီနိုအက်ဆစ်အမျိုး20ထဲမှာအိတ်လို့ရတဲ့ကောင်ဘယ်နှကောင်ရှိလဲအိတ်ခွင့်ရှိတဲ့ကောင်ဘယ်နှကောင်ရှိလဲအိတ်ဆိုတာသိလား aspartate glutamate နောက်က ATE နဲ့ဆုံးလို့ရတဲ့ကောင်ဘယ်နှကောင်ရှိလဲနှစ်ခုပဲရှိပါတယ်ဗျာ ခုပဲရှိတယ်ဒါအပြတ်သားမှတ်တာအမီနိုအက်ဆစ်တွေထဲမှာ ATE နဲ့ဆုံးခွင့်ရှိတော့တနည်းအားဖြင့် ionizable carboxyl group in the side chain ပါသောအမီနိုအက်ဆစ်ကဒီနှစ်ကောင်ပဲရှိတယ်သူတို့ဒီ acidic side chain လို့လည်းခေါ်တယ်တနည်းအားဖြင့် negatively charged လို့လည်းခေါ်တယ်ဆိုတော့ဒီဘက်က positively charged ကိုပြန်ကြည့်တော့ကြတော့သူတို့လည်း side chain မှာ positively charged ဖြစ်နိုင်တယ်အဲ့ဒါတွေကဘာလဲပြောရင်တော့ NH တွေပေါ့ NH2 တွေပေါ့ NH3+ ဖြစ်သွားနိုင်တယ် NH+ ဖြစ်သွားနိုင်တယ် NH3+ ဖြစ်သွားနိုင်တယ်ဆိုတော့ဒါတွေကြတော့ positively charged လို့ခေါ်တယ်physiologic condition မှာ physiologic pH မှာဒါတွေကအဲ့လို protonated ဖြစ်သွားတယ်ဆိုတော့အဲ့ဒါကလည်း3ခုပဲရှိတယ်ဒါကတော့သူတို့ကိုသွားအိတ်လို့မရဘူးเนาะအာဂျနီကိုအာဂျနိတ်လို့မရဘူး lysine ကို lyse စိတ်သွားလို့မရဘူးအိတ်လို့ရတဲ့ကောင်ဒီနှစ်ကောင်ပဲရှိတယ်ဆိုတော့အာဂျနီ histidine lysine ဗမာလိုတော့ HLA လှဆိုပြီးတော့မှတ်ကြတယ်ဆိုတော့ဒီ3ခုရှိတယ်ပေါ့အဲ့တော့
NH2 ပါတိုင်း positively charge လားဆိုတော့မဟုတ်ဘူးသူက polar uncharged ဒီကောင်တွေကြတော့အဲ့လိုမျိုး ionizable မဖြစ်ကြဘူးသူ့ရဲ့သဘောတရားနော်သူ့ရဲ့ structure သဘောတရားရဒီမှာ oxygen တစ်လုံးပါတယ်ဒါကြောင့်မို့သူ့ရဲ့နော် molecule တိဆောက်ပုံရသူတို့ဒီ protonated မဖြစ်ဘူးဒါကြောင့်မို့သူတို့တော့သူက charge မဟုတ်ဘူးသို့တော်လည်း OH တွေပါတယ် NH တွေပါတယ်ဆိုတော့ OH တို့ NH တို့ဒီ hydrogen bond ဖြစ်ပေါ်မှုမှာပါဝင်ခွင့်ရှိလားရှိတယ်။နောက်မနေ့က hydrogen bond မှာပါလို့ရမယ် group နှစ်ခုမပြောခဲ့တယ် OH ရယ် NH ရယ် အေး therefore သူတို့ဒီ hydrogen bond ဖြစ်ခွင့်ရှိတယ်။ water နဲ့အတူရှင်တွဲနေထိုင်လို့ရတယ်။သဟဇာတဖြစ်တယ်ပေါ့နော်အပေးယူမျှတယ်ဆိုတော့ဒီလိုဟာမျိုးကြတော့သူကရေနဲ့တော့တည့်တယ်ဒါပေမဲ့ charge မရှိတဲ့အတွက်ကြောင့်မို့ polar uncharged ဒါတွေကတော့ဒီလေးခုရှိတယ်အဲ့ထဲမှာ OH ပါတဲ့ကောင်လေးတွေတတ်တတ်မှတ်ထားဖို့လိုတယ် serine တို့ threonine တို့ OH ဆိုတော့ OH ပါတာတွေကထူးကြရင်နော် OH နဲ့ဆက်လို့ရတဲ့ bond တွေရှိတယ် ester bond တို့နော်ဒီလိုမျိုးတွေပေါ့နော်ဒါမှမဟုတ်လဲ glycosidic bond တို့နော်ဒီလို bond တွေက OH နဲ့အမိပြုတ်ပြီးတော့ချိန်တာဖြစ်တယ်ဒါကြောင့်မို့ဒီ OH လေးပါတဲ့ဟာတွေကိုမှတ်ထားသင့်တယ်ပေါ့နော်နောက်တစ်ခုကတော့ special case တွေပေါ့ glycine ဘာကြောင့် special case ပြောလဲဆိုတော့ side chain မရှိလို့ side chain မရှိဘူးတော့သူဒီအသေးဆုံးသော amino acid လေးဖြစ်တယ်ပြီးရင် proline က special case ဖြစ်တယ်ဘာကြောင့်လဲပြောရင်တပတ်လည်းပြန်ဆက်နေတာဒီဘက်ကဒီ amino လေးနဲ့ဒီ carboxyl ဒီ amino နဲ့ဒီ carboxyl ကိုဒီ amino နဲ့ဒီ carboxyl ကိုတပတ်လည်းပြန်ချိန်ထားတာဒီလိုပြန်ချိန်ထားတော့ဒီ NH လေးဟာသူများတကာလို့ NH2 ဟုတ်သေးလားမဟုတ်တော့ NH2 ကို amino group လို့ဆိုခဲ့တယ် NH ကိုတော့ဘာ group လို့ဆိုခဲ့လဲဆိုတော့ပဲပြောခဲ့ပြီဘာ group ဖြစ်လဲ imino therefore proline is the only one amino acid present in the protein ရမယ်နော်အဲ့တော့ protein ထဲမှာ amino ပါသလားဆိုရင်ပါတယ်ဘာလို့လဲ proline သူဒီ cyclic structure ရှိတယ်သူ side chain ကသူ nitrogen ကိုပြန်ပတ်သွားတယ်ဒါကြောင့်သူဒီ special case ဖြစ်တယ်ပြီးရင်ဒါတွေကလည်း special ဖြစ်တယ်ဘာကြောင့်လဲပြောရင်နော် sulfur ပါတယ်ဒီဘက်ကတော့ selenium ပါတယ်ပေါ့နော် selenocysteine လို့ခေါ်တယ်အဓိကတော့ဒါပါပဲ cysteine sulfur ပါတယ် SH ပါတယ်ဆိုတော့အောက်ကဟာတွေကတော့ hydrophobic ဖြစ်တယ်သူတို့တွေမှာဆိုရင်တော့ဒါ hydrocarbon တွေ hydrocarbon chain တို့ဒီ polar လား non polar လား non polar non polar လို့ပြောခဲ့တယ် hydrophobic ဖြစ်တယ်ဆိုတော့ဒါတွေကသူ့ရဲ့ side chain တွေကရေနဲ့မတည့်ဘူးရေနဲ့တမှုဟနေထိုင်လို့မရဘူးပေါ့နော်ပြီးရင်ဒီမှာလဲ sulfur တော့ရှိတယ်ဒါပေမဲ့အဲ့ sulfur အစွန်မှာအတက်လေးတစ်ခုရှိတယ်အဲ့အတက်လေးကဘာအဓိပ္ပာယ်လဲ ဘာမှရေးမထားပဲအချောင်းလေးဆွဲထားရင်အစွန်ဆုံးမှာဘာရှိတယ်လို့မှတ်ယူရမလဲ hydrogen ရှိတယ် hydrogen ရှိတာလား hydrogen ရှိတယ်ဆိုဒီမှာဘာကြောင့်အတက်မပါလဲ မိတိုင်း ဟုတ်တယ် methane ဆိုတော့ hydrocarbon နှစ်ခုကြားထဲမှာ sulfur ညှက်ထားတာ methionine ကအဲ့တော့ sulfur ဒီအစွန်ဆုံးကောင်မဟုတ်ဘူးသူကကြားညက်နေတဲ့ကောင်ဖြစ်တယ်ဒါကြောင့်မို့ cysteine နဲ့ methionine နဲ့ဘာကွာလဲပြောရင် sulfur အစွန်မှာရှိတာလားနဲ့ကြားညက်နေတာလားနဲ့ကွာတယ်နော်ဒါလေးတစ်ချက်နော်ဒီမှာ highlight လုပ်ခဲ့တယ်ပြီးရင်နောက် slide မှာဒါလေးကပြန်သတိရမှာပေါ့ပြီးရင်ဒါလည်း hydrophobic ပဲသူတို့မှာတော့ aromatic ring တွေပါသွားပြီနော်ဒီမှာ benzene ring တွေပါလာပြီပေါ့ဒါကြောင့်မို့ဒါကလည်း aromatic ဖြစ်တယ်ဒါပေမဲ့ဒီမှာတော့ OH လေးတစ်ခုအစွန်းထွက်နေတာဖြစ်တဲ့အတွက်ကြောင့်မို့သူကတော့ဒိဂုံတတ္တိဖော်ဆောင်လို့ရတယ်ဆိုတော့ hydrophobic တွေနဲ့အတူနေရင်ဒီဟာကိုအားပြုပြီးတော့နေမယ်တကယ်လို့များရေနဲ့ထိတွေ့ဖို့လိုလာတယ်ဆိုရင်လည်း OH ကိုအားပြုပြီးတော့သူကနော်ကောင်းလေးပြူလာလို့ရတယ်ဒါကြောင့်မို့ tyrosine ကတော့ထူကြတဲ့ဟာလေးတစ်ခုဖြစ်တယ်နောက် tryptophan ကလည်း hydrophobic ပဲဆိုတော့ဒီဟာလေးတွေကျွန်တော်တို့မှတ်မိရမယ်ပေါ့အဲ့ဒီမှာ amino acid တွေခေါ်တော့ရိုးရိုးနာမည်ပြည့်စုံခေါ်တာရှိတယ်၃လုံးတွဲ3 character abbreviation နဲ့ခေါ်တာရှိတယ်1 character alphabet နဲ့ခေါ်တာလည်းရှိတယ်အဲ့ဒီမှာဒီလိုလေးတွေခေါ်ကြတယ်ပေါ့ဆိုတော့အာဂျနီကိုတော့R လို့အတန်အတွက်လေးတူတာလေးနဲ့ခေါ်တယ်ပေါ့ဆိုတော့သူ့မှာ aspartic A နဲ့စတာတွေကအများကြီးကိုအာဂျနီ
A ဒီမှာလဲ aspartic ပြီးရင်ဒီမှာ asparagine ဒီမှာ alanine စသဖြင့်နော်ဒီလိုမျိုး A နဲ့ဆက်တာတွေရှိတယ်အဲ့ဒါအကုန်လုံးကို A လိုက်ခေါ်လို့မရဘူးပေါ့အဲ့တော့တစ်ခုနဲ့တစ်ခုမတူအောင်ဆိုပြီးတော့ alpha ဘက်က26ခုရှိတော့ကြတော့ဟိုလုံးကစားပြီးကောက်ထည့်လိုက်တာပေါ့တစ်ခုနဲ့တစ်ခုမတူအောင်ဆိုပြီးတော့အမီနိုဆစ်ကအမျိုး20ရှိပြီးတော့ alpha ဘက်ကဆင်းရဲပြီး15လုံးပဲရှိနေရင်တော့ပြဿနာတက်မှာပေါ့ဒါပေမဲ့အင်္ဂလိပ်စလုံးမှာ alpha ဘက်က26လုံးရှိတော့အဆင်ပြေတယ်ဆိုတော့တကယ်လို့အမီနိုဆစ်ကများ20မကပဲ26လောက်ထိဆိုရင်လည်းသူကပေးအောင်မှာပဲ Z တို့ X တို့ဒါတွေလာအောင်မှာဒါပေမဲ့အခုတော့20လောက်နဲ့အဆင်ပြေသွားတယ်ပေါ့နော်ဒါကြောင့်မို့ aspartic ကိုဘာလို့ D ခေါ်တယ်လဲ D လည်းတစ်လုံးမှမပါဘူးဆိုရင်ဘာမှမစဉ်းစားနဲ့နော်မထပ်အောင်ခေါ်ထားတာပဲရမယ်နော်ဆိုတော့နော်ဒါကအမီနိုဆစ်ရဲ့သဘောလေးတွေပါအဲ့တော့carbohydrate lipid amino acid သုံးခုတော့ဆုံးသွားပြီအဲဒီမှာ carbohydrate ကအရေးကြီးဆုံးကတော့ခန္ဓာကိုယ်မှာ fuel ပေါ့ lipid ကလည်း fuel ပါပဲဒါပေမဲ့ fuel ဆိုရင်မဲ့လို့နော် cell membrane ရဲ့ structure ရဲ့ component အနေနဲ့လည်းသူတို့ကရေးပါတယ်ပေါ့နော် amino acid ကတော့အဓိကသူ့ရဲ့ primary function က protein လုပ်ဖို့ပဲ protein လုပ်ဖို့ဆိုတော့သို့တော်လည်းprotein လုပ်ဖို့ဆိုရင်မဲ့လို့ခန္ဓာကိုယ်မှာလိုအပ်လာရင်လည်း energy အတွက်လည်းထောက်ပံ့ရတာပေါ့လေဆိုတော့ထမင်းချက်စရာမရှိရင်အိမ်ထရံချိုးပြီးတော့မီးဆက်ရတယ်လို့မျိုးပေါ့နော်အဲ့တော့ structure အတွက်အိမ်ထရံတော့ထားရတာပဲသို့တော်လည်းအစားအစာအတွက်လိုအပ်လာရင်တော့လည်းအိမ်ထရံချိုးပြီးမီးစိုက်တာတွေလည်းရှိနိုင်တာပေါ့နော်ဆိုတော့အဲ့လိုမျိုးပဲဒါ protein ကလည်းamino acid ကလည်း protein အတွက်ဦးစားပေးဆိုရင်မဲ့လို့လိုအပ်လာရင်တော့ခန္ဓာကိုယ်အတွက်နော်ဒါ energy အတွက်လည်းသုံးလို့ရတယ်ပေါ့နော် protein တွေကို energy အတွက်ယူသုံးလိုက်ရင်ခန္ဓာကိုယ်ကတဖြည်းဖြည်းနဲ့ကြုံဖြူလာတာပေါ့လေဆိုတော့အခု AR ကရေဆွမ်းတောက်နေတဲ့ကိုတော်ကြီးလို့ပေါ့ဖြည်းဖြည်းနဲ့ကြုံလီလာတာပေါ့တွေ့လား social media မှာတွေ့လား new feed ထဲမှာတက်လား မတက်ပါဘူးဆရာ တက်ဘူးလား တက်ပါ တွေ့တော့တွေ့မယ်ထင်တယ် တက်ပါတယ်ဆရာ ဒီနဲ့ပိန်လာသူ့အိယာဝတောင်လဲသွားဗလားမသိဘူးထိုင်တော့မထိုင်ရင်တော့ မန်ယူဖန် မန်ယူအင်ကြီးနဲ့တော့သူ့ရဲ့ protein တွေက energy အတွက်ယူသုံးလိုက်တော့ကြတော့ရိုးပေါ်ရေးတင်မဲ့ကျန်တော့ပေါ့ဆိုတော့နောက်ထပ်နောက် amino acid နဲ့တစ်ဆက်ထဲက protein ပေါ့နော် protein ကိုဆက်ရအောင်protein ဆိုတာဘာမှမဟုတ်ဘူး amino acid တွေတစ်ခုနဲ့တစ်ခုချိတ်လိုက်ရင် protein ဖြစ်တယ်။ amino acid မှာသူက carboxyl နဲ့ amino နဲ့ alpha carboxyl ရဲ့ alpha amino ရဲ့ဆက်လိုက်တယ်။ဒီမှာအနီရောင်နှစ်ခုပြုတ်သွားတယ်။ဒါဒီ water ဖြစ်သွားတယ်ပေါ့နော်။ water အနေနဲ့ထုတ်လိုက်တဲ့အချိန်မှာဒါ CONH လို့ခေါ်တဲ့ atom လေးလုံးတွဲလေးကျန်ရစ်ခဲ့တယ်။အဲ့ဒါ peptide ပုံဖြစ်လာတယ်ပေါ့။ဆိုတော့အဲ့လို amino acid နှစ်ခုချိတ်လိုက်ရင် dipeptide ဖြစ်သွားတယ်။နောက်ထပ်၃ခုချိတ်လိုက်ရင်ဘာဖြစ်သွားမလဲ？tripeptide လေးခုချိတ်တော့ tetra ဆိုတော့ penta hexa hepta octa nona deca စသဖြင့်မပြီးတော့ဘူးဆိုတော့ tripeptide လောက်အထိရတော့နော် mono amino acid dipeptide tripeptide ခေါ်သေးတယ်သုံးလုံးကျော်သွားရင်တော့ခြုံငုံပြီးဘယ်လိုခေါ်လေးရှိလဲ oligopeptide လို့ခေါ်တယ် oligo ဆိုတော့ oligo နဲ့များလာပြီပေါ့နော်ရေတွက်ဖို့ရနည်းနည်းပြင်းစရာကောင်းလာပြီလို့ယူဆရင်တော့ဘယ်လိုခေါ်လိုက်လဲ polypeptide လို့ခေါ်လိုက်တယ်။ဒါကြောင့်နော်ဒါတတ်မတ်ဘာကြောင့် oligopeptide ခေါ်လဲ17လုံးပါလို့သူကကြာဘာကြောင့် oligopeptide ခေါ်တယ်လဲ10လုံးပါလို့ဆိုတော့တယောက်နဲ့တယောက်တရားတစ်ပုတ်ဆန်းဖြစ်နေမှာဆိုလို့နည်းနည်းလေးရေဘူးရတတ်မှတ်ချက်လေးတတ်မှတ်လိုက်တယ်10လုံးအောက်ဆိုရင်တော့ oligo လို့ခေါ်ကြမယ်10လုံးကျော်ရင်တော့ poly လို့ခေါ်ကြမယ်ပေါ့ protein ပဲချိန်မှာဖြစ်မလဲပေါ့အလုံး100ဆိုရင်တော့ polypeptide ဟုတ်လားဟုတ်ပါတယ် ဟုတ်တာပဲ10လုံးကျော်သွားပြီရေတွက်ဖို့ခက်ခဲသွားရင်တော့အကုန် polypeptide ကြီးပဲသို့တော်လည်း protein ဖြစ်ဖို့ဆိုရင်တော့နည်းနည်းအောက်မှတ်လေးလိုတာပေါ့သူက protein စင်းရင်သွင်းတော့မယ်ဆိုရင်ဘယ်နှလုံးနဲ့ဖြတ်လိမ့်ရှိလဲ50ပါအလုံး50အလုံး50နဲ့အထက်ဆိုရင်တော့ protein လို့ခေါ်ကြမယ်ပေါ့ဆိုတော့50လုံးပါတဲ့ chain ကြီးကို polypeptide လို့ခေါ်ရင်မှန်လားဟုတ်မှန်ပါတယ်ဆရာ polypeptide ပဲဒါပေမဲ့ protein ခေါ်ရင်လည်းမှန်တယ်50လုံးပါတာကြီးကို polypeptide လို့ခေါ်ထားလို့မှားတယ်မဟုတ်ဘူးပေါ့
49လုံးပါတာကို protein ခေါ်ရင်ရောလုံးဝမှားတယ်လို့နော်တေနံဓာတ်တွေကြီးသွားပြီးလက်ညှိုးကောက်ကောက်ထုတ်ပြီးပြောလို့ရလား မရပါဘူး အဲ့လိုလည်းမရဘူးဒါရေဘူးရသတ်မှတ်ချက်လေးပဲဒါ just ပြည့်ညတ်သက်သက်ပဲနော်ဒါသူ့ဟာသူသူတေသနာပညာရှင်ကဒါကို protein လို့သတ်မှတ်လိုက်လဲprotein ပေါ့လေသူက protein ဆိုတော့လေသူ့ကိုလေးစားတော့အပြင် protein ပေးလို့ရတယ်နော်ဒါသတ်မှတ်ချက်ဟိုလိုမျိုးကြီး main concept ကြီးမဟုတ်ဘူးပေါ့နော်ဒါရေဘူးရသဘောတူညီချက်လေးတစ်ခုပါပဲဆိုတော့အဲ့တော့သူကသူဘယ်နှလုံးဆက်ပေါ့တေချာဘောက်ကတော့ chain ရယ်လို့ဖြစ်လာရင်ဟိုဘက်အစွန်းဒီဘက်အစွန်းရှိလာမယ်ဘာအစွန်းနေလဲ amino အစွန်းနဲ့ကပောက်ဆိုင်အစွန်းတစ်ဖက် positive ကဘောက်ဆိုင် တစ်ဖက်မှာ negative ရှိလာမယ်ဆိုတော့ဒါ peptide chain တို့ရဲ့သဘာဝပေါ့နော်အဲ့တော့နော်နည်းနည်းလေးလက်ချိုးရည်လို့ရတယ်ဆိုကြည့်လိုက်တာနဲ့ at a glance မှာဘယ်နှလုံးပါတယ်လို့ပြောလို့ရရင် oligopeptide ပေါ့ at a glance မှာဘယ်နှလုံးပါတယ်လို့ပြောဖို့နည်းနည်းခက်ပြီးတော့အချိန်ယူရရင်တော့ polypeptide ပေါ့နော်ဒီသဘောပါပဲသူကသူဘာပဲဖြစ်ဖြစ် amino အစွန်းနဲ့ကပောက်ဆိုင်အစွန်းပါမယ်တစ်လုံးနဲ့တစ်လုံးကြားထဲမှာဘာဘောနေနဲ့ချိန်ထားပါလဲ ဖတ်တိုက်ပုံ peptide ဘောနေ peptide ဘောနေပဲအဲ့တော့ဒီမှာပါမယ့် amino acid sequence တွေကလည်းဒါသူကသူစနစ်တကျရှိကြမယ်ပေါ့နော်အဲ့တော့ဒီမှာဆိုရင်တော့ဒါ insulin ပါဒါကြီးကနော်ယင်းနေကြ insulin မှာ chain နှစ်ခုပါတယ် A chain နဲ့ B chain တစ်ခုချင်းစီကတော့ polypeptide ပဲသို့တော်လည်း chain နှစ်ခုပေါင်းလိုက်ပြီဆိုတော့သူဒီတစ်ခုတည်းအနေနဲ့ယူဆရမယ်ဒါ molecule ပဲဒါ molecule ပဲ2 polypeptide တော့ပါတယ်သို့တော်လည်း it's a single molecule ဖြစ်တယ် amino acid အလုံး50တဲ့ပို့တယ်တရားဖို့ဒါကိုတော့ protein လို့ခေါ်မယ်သူမှလည်းအစီအစဉ်လေးတွေရှိတာပေါ့ဆိုတော့အဲ့လိုအစီအစဉ်လေးတွေနဲ့စနစ်တကျရှိမှလည်း protein က function ထမ်းဆောင်လို့ရတယ်ဥပမာ alphabet လို့ပေါ့ ABCD English alphabet ဘယ်နှလုံးရှိလဲ26လုံးရှိတယ်တစ်လုံးစီကို amino acid တွေလို့ယူဆလိုက်အဲ့ဒါတွေကို ABCD ပေါ့ဥပမာ computer keyboard ဖြစ်ဖြစ်လက်နှိပ်စက်ဖြစ်ဖြစ်မြောက်တစ်ကောင်ကိုပေးဆော့လိုက်ရင်ကျွန်တော်တို့ရဲ့ vocabulary တွေနော်စကားလုံးတွေပေါ်လာမယ်ထင်လားမပေါ်ဘူးထင်လားမြောက်တစ်ကောင်ကို10မိနစ်လောက်ပေးဆော့လိုက်မယ်10မိနစ်ပဲနော်ကြာကြီးမဟုတ်ဘူးအဲ့မြောက်ကရှောက်နှိမ့်မယ်ပေါ့ခေါကောကွက်နဲ့ရှောက်နှိမ့်မယ်ကျွန်တော်ဒီနဲ့ English စကားလုံးတွေပေါ်ဖို့လွယ်မလားခက်မလား ဖတ်ပါ ခက်မှာပေါ့ protein ဆိုတဲ့စကားလုံးလေး PROTEIN လို့မြောက်ကရိုက်တတ်ပါမလားမရိုက်တတ် ကြပါ မရိုက်တော့ပါဘူးဆ ဒီ ရာ ကဘာမှမသိတဲ့ပေါက်တက်ကရဟိုနှိပ်တီတော့ထွက်လာမှာပေါ့ဆိုရင်မြောက်နှိပ်ထားတဲ့စကားလုံးကိုမြောက်နှိပ်ထားတဲ့စာကိုခင်ဗျာဘာသာပြန်ပြီးတရားကိုပြောပြလို့ရလား ရပါဘူးရှင် ရပါဘူး မရဘူးဒီသဘောပဲ protein မှာလည်းသူ့ဟာသူ amino acid တွေရဲ့အစီအစဉ်ဒီ specific and exact order ရှိရမယ်တွေ့ရကောက်ထည့်လို့မရဘူးဆိုတော့အဲ့ဒီမှာများဥပမာဆိုပါဆို protein ကို PROTEIN ကိုအဲ့လိုမဟုတ်ဘဲနဲ့ PRETEIN လို့ E နေရာမှာ O နေရာမှာ E လေးထည့်လိုက်တာနဲ့အဓိပ္ပာယ်တူသေးလား မတူတော့ပါ မ ဘူး တူဘူး မကျတော့ပါဘူးဆရာ မတူတော့ဘူးဘာသာပြန်ရင်ရော မတူတော့ပါဘူးခင် ကိုယ့်အကူလာမှန်းစပြီးပြန်ရင်ပြန်ရမယ် protein ကိုဘယ်လိုဘာသာပြန်မလဲပြန်လို့မရတော့ဘူး protein ဆိုတဲ့စကားလုံးမရှိဘူးပေါ့ဘာသာပြန်ဖို့မလွယ်ဘူးဆိုတော့အဲ့လိုမျိုးပဲဒီ valine နေရာလေးမှာတစ်လုံးလုံးများအစားထိုးလိုက်ရင်အဲ့ protein ကြီးရော functioning ဖြစ်ပါဦးမလား ဖြစ်တော့ ပြပါဦး ဖြစ်တော့ဘာကြောင့်မို့နော် each and every amino acid တိုင်းဟာအရေးပါတယ် မဖြစ်ပါဘူး ဘယ်တစ်လုံးကိုမှသွားပြီးပြောင်းဖို့မကြိုးစားနဲ့ amino acid လေးတစ်လုံးပြောင်းလိုက်တာနဲ့တည်သွားမယ်တည်သွားမယ်ဆိုတာချင်းကြောက်တာမဟုတ်ဘူးနော်ဒါတကယ်တည်သွားနိုင်တယ်တစ်လုံးပဲပြောင်းတာအဲ့ဒီ amino acid လေးတစ်လုံးပြောင်းလိုက်တာနဲ့တည်သွားမယ် protein ကအလုံးမလုပ်တော့ဘူးခန္ဓာကိုယ်မှာ protein များအလုံးမလုပ်တော့ရင် protein အမျိုးပေါင်းထောင်ချီရှိတဲ့ထဲမှာ protein တစ်လုံးအလုံးမလုပ်တော့ရင်အသက်အန္တရာယ်ရှိလား မရှိပါဘူး မရှိအောင် ရှိဘူးလားဥပမာခင်ဗျာ insulin အလုံးမလုပ်တော့ဘူးဆိုပါစို့ ရှိပါတယ် ရှိတယ်ဒါ ပါ အ စေ ဖြစ်လာမယ်ဆေးများမကုရင်သေသွားမယ်ဒါကြောင့်တော့ protein တွေရဲ့ order ဒီအရေးပါပါတယ်နော်ဒါလေးကိုဒီမှာ highlight လုပ်တာပေါ့နော်အဲ့တော့အဲ့ဒီမှာ protein ရဲ့ structure ကိုကြည့်လိုက်တော့ order ၄ဆင့်ရှိတယ် primary secondary tertiary quaternary primary structure ရိုးရှင်းပါတယ် protein တွေတန်းစီဆက်လိုက်တယ်ဆိုတော့နော်ပန်းပွင့်လေးတွေတန်းစီဆက်လိုက်တယ်လို့ပဲ protein တွေတန်းစီဆက်လိုက်တယ်ဒါ primary structure ပဲဒီမှာကြည့်လိုက်ရင်ဒါ wire ကြိုးတစ်ချောင်းဆိုပါစို့ဒါ wire ကြိုးတစ်ချောင်းဒီဒါ primary order မှာရှိနေတော့ wire ကြိုးပဲ
ဝါကျိုးလေးကိုခွေလိုက်မယ်ဘာ order ဖြစ်သွားပြီလဲ secondary order ဖြစ်သွားပြီအဲ့လိုမျိုးပဲ protein ရဲ့เนาะဒါ amino acid chain လေးကိုအဲ့လိုမျိုးခွေလိုက်မယ်ခွေတယ်ဆိုတာတော့ဒါ ribbon အနေနဲ့လှအောင်လို့ဆွဲတာပေါ့လေเนาะတကယ်တော့ ribbon ဆိုတာမရှိပါဘူးเนาะဒါဒီဟာလေးကိုပဲ ribbon အနေနဲ့ imagine လုပ်ပြီးတော့เนาะ illustrate လုပ်ထားတာပေါ့ဆိုတော့ဒီမှာကြည့်လိုက်ရင်ဒါကောက်ကွေ့ bond လေးတွေပဲရှိမယ် CONH တွေပဲရှိမယ် C နဲ့ N နဲ့ကဒါ peptide bond လေးတွေဒါလည်းက alpha carbon လေးတွေပြီးရင်ဒါ peptide bond လာမယ် alpha carbon လာမယ် peptide bond လာမယ် alpha carbon လာမယ်စသဖြင့်เนาะအဲ့တော့ဒီမှာ C နဲ့ N လေးက peptide bond လေးတွေပဲပိုင်းရောင်လေးက N ဖြစ်တယ်အဝါရွှေအိုရောင်လေးကC ဖြစ်တယ်ပေါ့နော်ကာဗွန်ဆိုင်းကာဗွန်ဖြစ်တယ်အလေကအဝါနုလေးကတော့ alpha carbon ဖြစ်တယ်အဲ့လိုမျိုးလေးเนาะစင်ကနဲ့ကောက်ကွေးလေးဆက်သွားလိုက်ရင်ဒါအလိမ်လေးတစ်ခုရလာမယ်ဒါ secondary structure ဆိုတော့အဲ့ဒီအလိမ်လေးကအလွယ်တကူပြန်ပြည်လားဆိုတော့မပြည်ဘူးဂျားထဲမှာ hydrogen bond နေနဲ့ထိန်းထားတယ်ဘာ hydrogen bond လဲပြောရင်เนาะ peptide bond မှာ CO နဲ့ NH ဆိုတာရှိတယ် CO က O လေးနဲ့ NH က H လေးနဲ့ခြားထဲမှာ hydrogen bond လေးဖြစ်တယ်ဆိုတော့အဲ့ hydrogen bond လေးနဲ့လှမ်းထိန်းထားခြင်းအပြင်ဒီအလိမ်လေးဟာအလိမ်လေးအတိုင်းပဲတည်မြဲနေတယ်ဆိုတော့ဒါ secondary structure ဆိုတော့ secondary structure ကအလိမ်တစ်မျိုးပဲရှိလားဆိုတော့မဟုတ်ဘူးเนาะရှိတယ်နောက်ဒီမှာ chain လေးတစ်ခုเนาะ chain ဆိုတာတကယ်တမ်းကတော့တန်းစီပြီးဆက်တယ်ဆိုရင်မဲ့လို့ကာဗွန်ရဲ့ bond လေးခုကကျွန်တော်တို့เนาะစာအုပ်ထဲမှာဆွဲကြသလိုကြက်ချိတ်ကကြီးလားကာဗွန်ရဲ့ bond လေးခုကဒီလိုကြီးလား90 degree ဒီလိုကြီးလားမဟုတ်ဘူးလေကာဗွန်ရဲ့ bond ကဘယ်လိုနေတာလဲအပေါ်မှာတစ်ခုပြီးရင် အောက်မှာတစ်ခု အောက်မှာ ပြီးရင် မှာတစ်ခု ပြေမှာတစ်ခုပြီးရင်ဟိုနောက်ထဲမှာတစ်ခုဆိုတော့ နောက်ထပ်ပြီး ဘယ်လိုပုံရှိတယ်လို့ပြောကြလဲဟုတ်တယ်ပါလေးလေ tetrahedral ဆိုတော့တရိကန်ဒုကြုံပုံလေးရှိတယ်နော်ကာဗွန်ရဲ့ bond orientation တွေကဒါကြောင့်မို့နော်ဒီကာဗွန်ရဲ့ bond ကိုကြည့်ရင်လည်းဘယ်တော့မှသူကအထင်တိုင်းပြီးတော့တန်းပြီးတော့ပေတန်ကြီးနဲ့ဆွဲချလို့မရဘူးဘယ်လိုမျိုးဟိုကောက်တိကောက်လေးတွေရှိမယ်ဆိုတော့ peptide chain လေးတစ်ခုကိုဒီတိုင်းလေးပဲစပွဲပေါ်ချထားလိုက်ရင်ကောက်ကွေလေးပေါ့နောက်ထပ်သူဘေးမှာလည်း peptide chain လေးတစ်ခုကောက်ကွေလေးရှိမယ်ဒါလေးကိုကောက်ကွေလေးရှိမယ်ဒါလေးတွေ hydrogen bond လေးတွေနဲ့အပြန်အလှန်ဟိုဘက်ဒီဘက်ဆက်လိုက်ကြတဲ့အချိန်မှာဒါအတန်းလိုက်လေးဖြစ်လာမယ်အတန်းလိုက်เนาะဒီအပြားလိုက်လေးဖြစ်လာမယ်အဲ့အပြားလိုက်လေးကို imagine လုပ်လိုက်တော့ကြတော့ကောက်ကွေလေးရှိမယ်တွန်းခောက်လေးရှိမယ်ပေါ့နော်စက်ကူကဘာကြခောက်ထားသလိုမျိုးလေး imagine လုပ်လို့ရတယ်အဲ့ဒါကိုတော့ရှိလို့ခေါ်တယ်ဆိုတော့ဒီ alpha helix ကတော့ alpha carbon မှာရှိတဲ့ bond တွေကလိမ်လို့ရတယ်လှည့်လို့ရတယ်ပေါ့နော်စုံလဲလို့လှည့်လို့ရတယ်အဲ့တော့ alpha carbon မှာရှိသော bond ကိုလှည့်လိုက်လို့ဖြစ်လာသောအလိမ် structure လေးမို့လို့ alpha helix လို့ခေါ်တယ်ရမယ်နော် alpha helix ဆိုတာဒီ alpha carbon မှာရှိတဲ့ bond ကိုလှည့်လိုက်လို့ rotate လုပ်လိုက်လို့เนาะဒီလို structure လေးပေါ်လာတာဆိုတော့เนาะဒီမှာရှိတဲ့ဟာလေးပေါ့เนาะဒါ alpha carbon လေးအဲ့ဒီ alpha carbon မှာရှိတဲ့ bond လေးကိုလှည့်လိုက်တယ်ဒီ alpha carbon မှာရှိတဲ့ bond လေးကိုလှည့်လိုက်တယ်လှည့်လိုက်ရင်ဒီလိုမျိုးလေးဖြစ်လာမယ်ခင်ဗျားတို့ဟိုဟာလေးလေပလတ်စတစ်နဲ့ဟိုတရိကန်ဒုလေးတွေနဲ့လောက်ထားတဲ့ဟိုဘောလုံးလေးတွေခောက်တယ်တို့တနက်လေးတွေခောက်တယ်တို့ဆိုတော့ငွေရုပ်လေးစော့ဘူးလားတရိကန် ဟုတ်တော့ပါ တရိကန်အတုံးလေးနဲ့လေလှည့်လို့ရတယ်ပလတ်စတစ်မွေလို့ခေါ်တာပေါ့နော်မွေလို့အလွယ်ခေါ်ကြတာပေါ့ဟိုကောက်တီကလေအဲ့ဒါလေးလှည့်လိုက်ရင်ဒီလိုအလိမ်လေးဖြစ်အောင်လုပ်လို့ရတယ်အဲ့လို rotation သဘောပဲပေါ့ဆိုတော့အဲ့တော့ဒီက alpha helix ဆိုတော့ alpha helix ကတော့ဟုတ်ပြီပေါ့ alpha ကိုအစွဲပြုပြီးခေါ်တယ်ပေါ့ဆိုတော့ beta ရှိကြတော့ beta ကိုအစွဲပြုပြီးခေါ်လာဆိုတော့မဟုတ်ဘူး secondary structure တော့ဟုတ်တယ် alpha လည်းမဟုတ်ဘူးနော် helix လည်းမဟုတ်ဘူးရှိဖြစ်တယ်ကြတော့ရှေ့ကကောင် alpha လို့ခေါ်ရင်တော့နောက်ကကောင်ကိုတော့သူ့ရဲ့မိတ်ဖက်အနေနဲ့ beta ခေါ်မယ်ပေါ့အဲ့တော့ alpha helix က alpha carbon ကိုအစွဲပြုခေါ်တယ် beta ရှိကတော့ beta carbon အစွဲပြုခေါ်ရလားဟုတ်ဘူးနော် beta ရှိရ beta carbon ညမဟုတ်ဘူးဘာရဲ့နောက်ပေါက်အနေနဲ့ခေါ်တာလဲ alpha ရဲ့နောက်ပေါက် မိတ်ဖက်နောက်ပေါက်အနေနဲ့ဟော alpha ဖြစ်ပြီးသွားပြီဆိုတော့နောက်ထပ်ပေါ်လာတဲ့ကောင် beta ခေါ်တာပေါ့ alpha နဲ့လိုက်ဖက်သွားအောင်ပေါ့ဒီလိုခေါ်လိုက်တာအကြီးဆုံးကောင်ကဂျာသပရိသမြင်ဦးလို့ခေါ်လိုက်တယ်ပေါ့
နောက်ထပ်မွေးလာတာတနင်္ဂနွေသားမြင့်ဥယျာဉ်ကြီးမြင့်ထူးပေါ့မအားလည်းမဆိုင်ဆိုတော့ဒီလိုမျိုးပဲပေါ့ဒါ alpha helix alpha carbon ဆွဲပြုခေါ်တယ်ဘီတာရှိ alpha ရဲ့မိတ်ဖက် alpha ရဲ့နောက်တခြားပုံစံပေါ့နော်ဘီတာရှိလို့ခေါ်လိုက်တယ်ဆိုတော့ဒီအောက်ကဟာလေးကတော့ alpha helix သဘောလေးပေါ့နော်ဘီတာရှိကတော့ဒီမှာပြမထားဘူးနော်နမူနာပြဖို့ရပစ္စည်းကနော်အဆင်မပြေဘူးဖြစ်တယ်ဆိုတော့ဒါ secondary structure ဆိုတော့ secondary structure ပြီးတော့ secondary structure ဆိုတာနော်ဒီမဲ့ကြည့်ဒီမှာ polypeptide chain ဘယ်နှခုပါလဲ polypeptide chain 3ခုရှိ 3ခုပါတယ်သို့တော်လည်း secondary structure ဆိုတာဒီ primary structure ကိုနောက်တစ်ဆင့်ပြောင်းလဲထားသောဟာဖြစ်တဲ့အတွက်ကြောင့်မို့ဒါ primary structure 3ခုကိုဆက်ထားတယ်လို့ပြောချင်တာမဟုတ်ဘူးသူကဘယ်လိုဖြစ်တာလဲဆိုတော့ဒီမှာဒါဘာခေါ်မလဲဆိုပါစို့အစွန်းတစ်ခုပေါ့ဒီအစွန်းလေးကဒီလိုဂငယ်ကို꿰လိုက်မယ်ဒီလိုဖြစ်လာမယ်ဒီလိုဂငယ်ကိုပြန်꿰လိုက်မယ်ဒီလိုဖြစ်သွားမယ်ဆိုတော့ဒါဒီ polypeptide ပဲနှစ်ခုလဲ ဟုတ်တယ်ပေါ့လေဖြစ် တစ်ခုတည်းပဲတစ်ခုတည်းကိုအမီးပြန်ကောင်းပြန်ခောက်ထားတာဒါကြောင့်မို့နော် polypeptide တစ်ခုတည်းကိုဘီတာရှိတိဆောက်လို့ရလားဆိုရင်ရတယ် ရ ပြီးရင်ဒီဘက်ကိုဆက်သွားခြင်းသွားမယ်ဒီဘက်ကိုဆက်သွားခြင်းသွားမယ်ဆိုတော့ဒီနေရာလေးဒီဒါဘီတာရှိအနေနဲ့ဖန်တီးထားတယ်သူတို့ရဲ့ direction က parallel လား anti parallel လား anti biology anti parallel ဒါဒီလိုသွားတယ်ကငယ်ကွေပြန်ကွေလာဆိုတော့ဒီလိုသွားတယ်ပြီးရင်ဒီလိုပြန်သွားတယ် anti parallel ဘီတာရှိဆိုတော့ parallel ဘီတာရှိကိုလုပ်လို့ရမယ်ထင်လားဒီလိုလာနေတယ်ဒီလိုသွားနေတယ် parallel ဘီတာရှိဖြစ်နေတယ်လုပ်လို့ရမလား ရအောင်ရှင် မရပါ ရ ဘူး တော့ပါဘူး မရနိုင်ဘူးလားရအောင်လုပ်ချင်တယ်ဗျာကဲရချင်တာမရဘူးလို့မပြောနဲ့ကျွန်တော်လိုချင်တာ parallel ဘီတာရှိလိုချင်တယ် ပိုလီပက်တိုက်တွေကိုတစ်ခုတည်းဆက်ပြီးတော့ direction တစ်ခုတည်းလိုချင်တာအဲ့လိုလား ဒီ chain 3ခုကိုပဲ direction တစ်ဖက်ထဲကိုသွားနေစေချင်တာဒီ chain တွဲနေတဲ့ chain 3ခုပါ နှလိုကားငယ်ဆက်ပြီးတော့လား ထက်တန်းအရှိတစ်ခုဖြစ်လာဆရာ ဒီကျိုးတစ်ချောင်းကိုပဲနော်ဒါ polypeptide ချိုးလေးတစ်ခုကိုပဲဒီလို3ခုတွဲရှိလေးပေါ်လာခြင်းတယ်သို့တော်လည်း direction ကဒီ3ခုလုံးဒီတစ်ဖက်ထဲကိုပဲသွားနေခြင်းတယ် မစရလား ဆန့်ချလိုက် ဘယ်လိုလုပ်မလဲ ဟုတ်ကဲ့ဖုန်းလေးဆက်လိုက် လုံးခုချက်ပြီးတော့အလဲဟာဒီဆက်လိုက် မရဘူးဖြတ်လို့မရဘူးဒါဖြတ်တော့ခွင့်မရှိဘူးအဲ့ကျိုးတစ်ချောင်းပဲပေးထားမှာကတ်ကြီးမပေးဘူး တစ်ဖက်ထဲကိုပဲဖုန်းလေး တစ်ဖက်ထဲကိုပဲ direction လို့ဆက်လိုက်မှာ အဲ့ဘယ်လိုဆက်မလဲ သူကအခုကအဲ့ဒီဘီတာရှိရဆရာအဲ့လို3ခုပဲမဲ့တစ်ခုနဲ့တစ်ခုက link ဖြစ်နေမလား B C D E F လို့နာမည်လေးပေးလိုက်မယ်ကဲအစွန်း6ဖက်ရှိတယ်သို့ဆိုကဘာနဲ့ဆက်ထားလဲ B နဲ့ D နဲ့ဆက်ထားခဲ့တယ်ကားငယ်ကိုပြန် first step E နဲ့ E နဲ့ဆက်ထားခဲ့တယ်ဒါဆိုရင် anti parallel လား parallel လား anti parallel anti parallel ဒါ anti parallel ဒီလိုလာတာအခု parallel ဖြစ်ချင်တာ အဲ့ဟာကို A ကနေ F ထိကိုအဲ့လိုမျိုးဘီတာရှိပုံစံကွေးနေရကိုလူစန့်ချလိုက်ရောအဲ့ဆိုရင်တော့ direction တစ်ခုတည်းဖြစ်သွား စန့်ချလိုက်ရင် secondary structure မရတော့ဘူး မဖြစ်တော့ ဒီလိုဖြောင်းကြီးပြန်ဖြစ်သွားမယ် secondary structure ကို direction တစ်ခုတည်းဖြစ်နေတာ secondary structure ပုံစံကိုမှ ဟုတ်တယ် ဟိုဟာလေ A နဲ့ B နဲ့ D နဲ့မဆက်ဖ ೇನೆ A နဲ့ C နဲ့ဆက်ရော ပြဆက်ကြည့်တာပေါ့ A နဲ့ C A နဲ့ နဲ့ C နဲ့ဆက် A နဲ့ C နဲ့ ဟုတ်ပြီ ကဲဆက်လိုက်မယ်စတာဘယ်ကစမှာလဲ B ကအဲ့ဒါနဲ့မရ B ကစမှာလား ဟုတ်
ဒီကစမှာဆိုရင်ဒီလိုဖြစ်သွားတယ် ဆရာဟောနှစ်ခုလေလောက်ဆိုတော့ဆက်လို့ရဆရာသုံးခုပါဆရာ မရဘူး ဆရာ 3 3ခုလုံးထက်လိုက် 3ခုပဲဖြစ်ချင်တာdirection ကလည်းဒီလိုသွားချင်တယ် CI နားမှာကြိုးတစ်ချောင်းရှိရင်တော့ပဟေလိဖြည့်ရှင်းလို့ရမှာအခုက slide ပေါ်မှာဖြည့်ရှင်းနေရမြေကြီးပေါ်မှာဆွဲကြည့်ဗျာကဲနားမှာမြေကြီးရှိရင်စာရွက်ရှိရင်သပွဲကုန်ရှိရင် BCF ကိုဆက်လို့မရဘူးလား ဘာရဲ့ဘယ်လိုဆက်မလဲ BCF ကိုဆက်လို့မရဘူး BC ဆက်ဘယ်လိုဆက်မလဲ B နဲ့ဘာနဲ့ဆက်မလဲ limitation ကနှစ်ခုပဲပေးထားတာနော် B နဲ့ C နဲ့ဆက် restriction ကနှစ်ခုပဲပေးထားတာနံပါတ်1 direction တူခြင်းတယ်နံပါတ်2ဖြတ်ခွင့်မရှိဘူးဒါပဲကျန်တာကြိုက်တယ်လို့လို့ ဆရာ AB ABC ဆိုရင် C နဲ့ B ကိုအောက်ကိုတန်းလန်းဆွဲလိုက် A ကအလဲကောင်းပါအဲ့လိုမျိုးကြိုးလို့ဆိုရင်လေဆရာ ဟုတ်တယ်ပြောချင်တာဟုတ်တယ်ထင်တယ်နော်အဲ့တော့ဘယ်လိုဆက်မလဲဆိုရင်ကြိုးလေးတစ်ချောင်းဆိုပါစို့ကြိုးလေးတစ်ချောင်းကဘီတာရှိဖြစ်တဲ့အတွက်ကြောင့်မို့ဒီလိုတွန်းလေးလာနေပြီနော်လာနေပြီးရင်ဟိုးတစ်ပတ်ကြီးပြန်ခေါ်သွားလိုက်ပြီးရင်ဒီမှာတွန်းလေးပြန်လာလိုက်ပြီးရင်နောက်တစ်ပတ်ပြန်ခေါ်သွားလိုက်တွန်းလေးလာနေလိုက် direction တူပြီလား ဟုတ်ပါ တူသွားပြီလားတူသွားပြီနော်ဒါလည်းဒီဘက်ကိုသွားတယ်ဒါလည်းဒီဘက်ကိုသွားတာဒါလည်းဒီဘက်ကိုသွားတာနောက်ဆုံးဒီဘက်ကိုပဲထွက်သွားမှာအဲကြောင့်လဲဆိုတော့ तू ကဒီဘက်ကနေလာနေတာလေဒီဘက်ကနေပြန်လာနေတာဒီလိုတစ်ပတ်ကြီးပြန်ခေါ်သွားရင်ဘီတာရှိပဲ parallel လား anti parallel လား parallel ဘီတာရှိတရားဖို့ဘီတာရှိမှာ parallel ရှိတယ် anti parallel ရှိတယ်နှစ်မျိုးရှိနိုင်တယ်ပေါ့ဆိုတော့ဒါပေမဲ့တစ်ပတ်ကြီးပြန်ခေါ်သွားတဲ့ဟာဒီဘီတာရှိထဲမှာအကျုံးဝင်လားမဝင်ဘူးနော်ဘီတာရှိဆိုတာဒီတွန့်အပိုင်းလေးကိုပဲပြောတာတစ်ပတ်ကြီးပြန်ခေါ်သွားတဲ့ဒီအပေါ်ကအကွင်းလိုက်ကြီးက primary ထဲမှာလား secondary ထဲမှာလား primary ပေါ့ဗျာဖြစ် primary structure this is the primary loop primary အကွင်းကြီးပဲဒါမှဘီတာရှိဒါ parallel ဘီတာရှိရမလားရမယ်နော် ကြလေနော်ပါဆရာခုနပြောတာဆရာသမမင်းရရှိလို့ဆရာပြောရတယ် A နဲ့ B ခုနအစွန်းနေ A B C D E F လို့အစွန်းလေးခုပေးရပေါ့နော်ဆရာအဲ့ဒါဟိုမှာဟိုဆရာအပေါ်အောက်ထားရရင်ပုံမှန် A နဲ့ C ကိုဆက်တာတို့ B နဲ့ D ကိုဆက်တာတော့မဟုတ်ဘဲနဲ့ B နဲ့ C ကို crossing လမ်းပြီးဆက်လို့မရ ဘယ်ဟာကိုလဲ ဥမာအဲ့အစွန်းကနေအဲ့အစွန်းဆရာထောက်ထားတဲ့အစွန်းကနေဟိုဒီဘက်အဲ့အစွန်းလောက်ထိ ဒီဟာနဲ့ဒီဟာကို အဲ့လို ဆိုတာ ဆက် သူ ရင် မှာ distance ရှိတယ်လေဘုန်းကကြက်တယ်လို့ဆွဲဆန့်လို့မရဘူးလေ ဟုတ်တယ်မလား ဟုတ် ဘုန်းဆိုတာသူနာနိုမီတာအတွမ်းတာလေးပဲဖြစ်တာလေအဲ့တော့ပေတာနဲ့တော့ဆွဲလို့ရတယ်သို့တော်လည်းတကယ် actual မှာအဲ့လိုမျိုးဆွဲခြင်းတယ်ဆိုရင်တော့ဒီဘက်ကပဲဆက်သွားမှာဘီတာရှိမပေါ်တော့ဆိုတော့ဒီဘေးမှာရောက်လာကြတာ哦ဒီကောင်က ဘေးမှာပဲရောက်လာကျွန်တော်ခုနတော့အဲ့လို crossing သွားပြီးတော့မဆက်ချင်ဘူးအဲ့လိုပေါ့လား မဆက်ချင်ဘူးဆက်လို့လည်းမရဘူးလေဘုန်းကအဲ့လောက်အဝေးကြီးပေတာနဲ့ဆွဲတယ်လို့လှမ်းဆွဲလို့မှမရတာတေခွင်းမှာမဟုတ်တာဟုတ်တယ်မဟုတ်လား ဟုတ်ဆရာဟုတ် သူအဲ့လိုပြောတာ ဟုတ် ဟယ်လိုဆရာ ပြော ဟုတ်ခဏနေရဆရာဆွဲပြတဲ့အဲ့ဒီပုံကကျတော့ tertiary structure ကိုရောက်သွားမှာမဟုတ်လားဆရာ မရောက်ဘူး secondary ပဲ tertiary မရောက်သေးဘူး ဟုတ်ကဲ့ဆရာဟုတ် tertiary မရောက်သေးဘူးဆိုတော့ secondary ဘီတာရှိကိုပဲပြောနေသေးတာပေါ့နော်ဆိုတော့သို့တော်လည်းဘီတာရှိ
ဒီလိုဘီတာရှိတက်နေတော့ protein ကအလုံးမလုံးသေးဘူးဒါကြောင့်မို့နောက်ဆုံးမှာတော့ tertiary ကိုတော့ရောက်အောင်ပါပေါ့ဒါကြောင့် tertiary ပဲချိန်ရောက်လဲဆိုရင်တော့အဲ့ဒါကိုပဲanti beta ရှိပေါ့ဒါ parallel anti parallel beta ရှိပေါ့နော်ကားငယ်ကွေလေး꿰သွားတယ်အဲ့လိုကားငယ်ကွေလေး꿰သွားတယ်ပေါ့နော်အဲ့တော့ tan လေးတွေကရေးပါတယ်ဆိုတော့သူထဲမှာ bond distance တွေတွေကလည်းဒါသူကလည်းသူရှိရမှာပေါ့နော်အဲ့ဒါကိုကြိုက်တယ်လို့ဆွဲဆန့်လို့မရဘူးဆိုတော့ tertiary နော်ဒီဟာလေးကိုဒီလိုမျိုးလက်ထဲမှာလုံးကင်လိုက်ရင်တော့ tertiary ဖြစ်သွားပြီအဲ့ tertiary မှာprimary structure အပိုင်းလေးတွေလည်းရှိမယ် secondary helix လေးတွေလည်းရှိမယ် secondary sheet လေးတွေလည်းရှိမယ်ကြည့်တွေမှာမြားကောင်းလေးတွေတက်ထားတယ်ဒါဘယ်ဘက်ကိုဥတီသွားနေတယ်ဆိုတဲ့မြားကောင်းလေးတွေဒါပေမဲ့ဒီနေရာမှာတော့စောစောပြောသလိုပဲ parallel anti parallel ဆိုတဲ့beta sheet လေးတွေဖြစ်နေကြလိမ့်မယ်ဒါ sheet လေးတွေပေါ့နော်ဒီမှာဆိုရင် helix ၄ပိုင်းပါတယ်beta sheet ကတော့9ပိုင်းလောက်ရှိတယ်ကြားထဲမှာဆက်ထားတဲ့ loop လေးတွေကတော့primary structure အနေနဲ့ရှိနေတဲ့ loop လေးတွေပေါ့အဲ့ဒါ globular structure ဖြစ်သွားပြီ3 dimensional ဖြစ်သွားပြီဒါ tertiary structure ပေါ့နော်အဲ့သူကတော့ရိုးရှင်းပါတယ်နော်ဒါဒီလိုမျိုးအလုံးလေးတစ်ခုဖြစ်သွားပြီပေါ့လေဆိုတော့အဲ့ tertiary မှာမှ tertiary ကိုမခွဲမခွာအောင်မပြိုမပြက်အောင်ထိန်းထားတဲ့ bond ကတော့ဒီလေးခုပေါ့ hydrogen bond ionic bond disulfide hydrophobic မနေ့ကသင်ခဲ့တဲ့3ခုပါတယ် plus disulfide bond ဆိုတာလေးပါတယ် disulfide bond ဆိုတာရိုးရှင်းပါတယ် sulfur အချင်းချင်းချိတ်တာပေါ့ဒါကတော့ဘာပြောလဲဆိုတော့ဒါကတော့ hydrogen bond ဖြစ်လိမ့်မယ်ဆိုတော့နော် hydrogen bond လေးဖြစ်မယ်ဒါကတော့ hydrophobic interaction ဖြစ်လိမ့်မယ်ရေနဲ့မတည့်တဲ့ကောင်နဲ့အတွင်းထဲမှာပုံနေကြတယ်ပေါ့ဒါကတော့ ionic bond ဖြစ်လိမ့်မယ်ဒီလိုမျိုးလေးပေါ့နော်ဒီအပြင်မှာပေါ်နေတဲ့ဟာလေးတွေရှိမယ်ဒါကတော့ polar group ပေါ့နော်ဒါ water molecule လေးတွေအဲ water molecule လေးတွေက sorry ဒါ ionic bond ကိုရည်ညွှန်းတာဖြစ်မယ်ဒါ hydrogen bond ကိုရည်ညွှန်းတာဖြစ်မယ်ဆိုတော့ water molecule နဲ့အပြန်အလှန် hydrogen bond တိဆောက်ခွင့်ရှိသော group လေးတွေကတော့ဒါ polar side chain လေးတွေပေါ့ဒါကြောင့်မို့ tertiary structure ဖြစ်သွားပြီဆို polar side chain တွေကအပြင်ကိုပေါ်နေရမလားအတွင်းမှာပုံနေရမလားအပြင်ကိုပေါ်နေရမယ်ပေါ့နော်။ဘာကြောင့်လဲဆိုတော့သူကရေထဲမှာနေမှာ။ ECF ICF ထဲမှာနေမှာ။ blood ထဲမှာနေမှာ။ဒါကြောင့် watery media aqueous media ထဲမှာနေမှာဖြစ်တဲ့အတွက်ကြောင့်မို့polar structure must be exposed to the exterior ဆိုတော့ hydrophobic group တွေကတော့ must be hidden in the interior of this globular protein ဒီလိုဖြစ်ရမယ်ပေါ့နော်။ဆိုတော့ဒီကတော့ alpha helix ဒီမှာတော့ဒီလိုမျိုး꿰ပြီးတော့လှုပ်ထားတဲ့အတွက်ကြောင့်မို့ဒါကတော့ဘီတာရှိကိုဆိုလိုတာဒီပိုင်းလေးကဘီတာရှိပေါ့အဲ့ဒီမှာ disulfide bond ဆိုတာရှိတော့ဒီ amino acid ထဲမှာ disulfide bond အတွက်နော်တာဝန်ရှိသော amino acid ဒီဘယ်သူဖြစ်မလဲရှေ့က slide မှာလည်းဒါတဲလွန်စာလေးတွေ့ခဲ့တယ်ဒီကြဘက်ကတော့ဘာပါတာဖြစ်ရမလဲdisulfide ဆိုတော့ဘာပါတာဖြစ်ရမလဲဆာဖာပါတာဖြစ်ရမှာပေါ့ဆာဖာပါတာပဲက ပါပါဖြစ်ရမယ်အခုပဲရှိတယ်ဆာဖာပါတာဘာနဲ့ပါလဲcysteine ရယ်မီသီယိုနီးရယ်ဆိုတော့ဆာဖာဆိုတာဘွန်ဘယ်နှခုဖြစ်ခွင့်ရှိလဲဘွန်နှစ်ခုပဲဖြစ်ခွင့်ရှိတယ်ဆိုရင်ဒီဆာဖာဒီနောက်ထပ်ဘွန်များထပ်ထည့်လို့ရအောင်မလားမရတော့ဘူးသူ့မှာအကုန် complete ဖြစ်သွားပြီဆိုတော့နော်ဘာလေးဖြုတ်ပြီးတော့ဘာလေးနဲ့ဆက်လိုက်လို့လောက်ခွင့်ရှိတဲ့ favor လေးပဲဖြစ်တဲ့ကောင်ပဲကောင်းမယ်လေဒါလေးပဲဟိုက်ဒရိုဂျင်လေးဖြုတ်တခြားဆာဖာလေးနဲ့လှမ်းချိတ်လိုက်ဒါဆိုဘာဖြစ်ပြီလဲdisulfide bond ဖြစ်ပြီပေါ့အဲကြောင့် disulfide bond ဆိုတာဒီ SH subhydrine group ကိုဘာလုပ်ပြီးတော့မှလှမ်းချိတ်တာလဲ oxidize တာ reduce တာoxidize SH group is oxidized and linked to other sulfur ဒီလိုလမ်းချိတ်တာအဲကြောင့်မို့ disulfide bond ဆိုတာဘာချင်းချင်းမျက်နှာချင်းဆိုင်ချိတ်တာပဲလေ sulfur group နှစ်ခု cysteine amino acid ကိုပြောတာ cysteine အဲကြောင့်မို့ disulfide bond လို့ပြောလိုက်ရင် cysteine ပဲတခြားတောင်းမစင်စားနဲ့ဒီမှာ disulfide bond cysteine disulfide bond cysteine ဒီမှာလည်း disulfide bond cysteine ပဲဆိုတော့
ဆွဲတော့ကြာဒီလိုမျိုးပေါ့နော်ဒါလေးကဒီလိုလေးဆွဲဒီလိုကြီးကတော့ဒီလိုမျိုးကြီးဆွဲတယ်ပေါ့နော်တကယ်တမ်းအဲ့လိုအဝေးကြီးဆွဲလို့ရလား ရပါ မ ဘူး ရ ရှင် ဘူးနော်ဒီ sustain ဒီ sustain ကမျက်နှာချင်းစာအိမ်ကြီးချင်းလေးပဲဖြစ်နေမှာဒီမှာနော်ဒါ diagrammatic ဆွဲတော့ဒါအဝေးကြီးကိုနော်မြင်းချောင်းကြီးနဲ့ရှည်လမျောကြီးလိုက်ဆွဲထားတာဘွန်းဆိုတာအဲ့လိုမျိုးသေခွင်းလို့ဆွဲဆက်ညင်နိုင်ဆန့်လို့မရဘူးတရားဖို့ protein ဆိုတာဒီတကယ် actual natural condition actual condition မှာဒီလိုမျိုးဆန့်ဆန့်ကြီးလည်းမဟုတ်ဘူးပေါ့နော်လုံးလုံးထွေးထွေးကောက်ကောက်ကွေးကွေးလေးတွေပေါ့ဗာလေးလည်းမသိဘူးပေါ့အဲ့လိုမျိုးရှိမှာဆိုတော့အဲ့လိုမျိုးဖြစ်ပြီပေါ့နော်ဒါ survive ပေါ့ဟို sustain ကနော်အဓိက responsible ဖြစ်တာပါအဲ့ quaternary ကတော့ရိုးရှင်းတယ် tertiary နှစ်ခုပူးလိုက်ရင် quaternary ဖြစ်တော့တာပဲဆိုတော့နှစ်ခုပူးလိုက်ရင် quaternary ဖြစ်တယ်သုံးခုပူးရင်ဘာဖြစ်မလဲ quaternary ပဲလေးခုပူးလဲ quaternary ပဲ12ခုပူးလဲ quaternary ပဲဆိုတော့ tertiary တစ်ခုမကပူးပေါင်းထားရင်အဲ့ဒါကို quaternary လို့ခေါ်တယ်ဆိုတော့နော်ဒါsubunit နှစ်ခုပေါ့နော် subunit နှစ်ခုပေါင်းထားတယ်အဲ့ subunit နှစ်ခုကိုတစ်ခုနဲ့တစ်ခုမကွဲမကွာအောင်တာဝန်ရှိတဲ့ဘွန်းကလည်းစောစောကပြောတယ်၄ခုပဲ ionic sorbridge hydrophobic disulfide ဒါတွေပဲပေါ့ဒါ quaternary structure ဆိုတော့ဒါကြောင့်မို့နော် protein ရဲ့တိဆောက်ပုံဆိုတာဒီအရင်တော့ကအဖြောင့်အတိုင်းရှိခဲ့တဲ့ primary structure လေးတွေကိုအစဉ်စဉ်ကွေးကောက်ပြီးတော့မှနောက်ဆုံး tertiary ဖြစ်လာတယ်။တရားဖို့ polypeptide တစ်ခုရဲ့အမြင့်ဆုံးသော structure တဲ့ order ဒီပါလေ။ပြီးစရာ၃ခုပြင်မယ် structure secondary tertiary quaternary polypeptide တစ်ခုရဲ့ highest order of structure ဒီပါလေ။ polypeptide tertiary ဆိုတာ tertiary tertiary polypeptide တစ်ခုကို quaternary လုပ်လို့ရလားမရပါဘူးရှင် မရဘူးနော် polypeptide တစ်ခုပဲပေးထားတာ you are given only one polypeptide chain therefore its highest order of structure ဒီ tertiary အထိပဲဖြစ်ခွင့်ရှိတယ်ဆိုတော့ quaternary ဖြစ်သွားရင် polypeptide ကဘယ်နှခုလိုသွားပြီလဲဒီမှာဆို polypeptide ဘယ်နှခုလိုမလဲ၄ခုနှစ်ခုရှိ အနည်းဆုံးနှစ်ခုတော့ အနည်းဆုံး2ခုဒီ structure မှာဆို4ခုလိုမယ်နော်4ခုလိုမယ်ပေါ့နော်ဒီလိုပြောချင်တာပါအဲ့တော့ဒါက protein ရဲ့ order ဆိုတော့ဒီ protein ရဲ့ structure မှာဒီလိုမျိုး hydrophobic hydrophilic တွေရှိတယ် hydrophilic တွေကရေရှိတဲ့ဘက်ကိုလှည့်နေကြမယ် hydrophobic တွေကအတွင်းထဲမှာပုံနေကြမယ်ဒီလိုနီလန်းအဖြစ်ဖြစ်လာမယ်ပေါ့ဆိုတော့နော်ဒါ protein ရဲ့တိဆောက်ပုံအဲ့တော့နော် protein ကိုထိန်းပေးထားတဲ့ bond တွေက covalent bond တွေမဟုတ်ကြဘူး disulfide bond ကလွဲလို့ပေါ့ဆိုတော့ disulfide bond ကတော့ covalent bond မှာ ionic bond sorbridge ပြီးရင်ပါလဲ hydrophobic interaction ဒါတွေက non covalent interaction တွေဖြစ်တဲ့အတွက်ကြောင့်မို့ non covalent bond တို့ရဲ့သဘာဝအတိုင်းအန္တရာယ်ကများတယ်နော်တိတ်အထိမခံဘူးအထိမခံရွှေပကံလေးတွေပဲဆိုတော့အဲ့ဒီ bond တွေများပြတ်သွားရင်ဒီ nature ဖြစ်ကုန်တယ် protein ကပြီးကုန်တယ်အဲ့ဒါတွေကိုပြန်ပြီးတော့နောက် bond တွေကိုစနစ်တကျပြန်တည်ဆောက်လိုက်ရင် renature ပြန်ဖြစ်တယ်သို့တော်လည်းအဲ့ဒီ nature ဖြစ်သွားတာ renature ပြန်ဖြစ်ဖို့ဆိုတာတော်တော်ခက်တယ်မလွယ်တော့ဘူးပေါ့ဒါကြောင့်နော်ဒီ nature ဖြစ်ပြီးတဲ့ protein ဟာအလုပ်မလုပ်နိုင်တော့ဘူး biological activity ဆုံးရှုံးတယ် renature ကိုတကယ်တမ်းအချက်မချပြန်လုပ်နိုင်ရင်တော့သူ့ရဲ့ငကိုမူလ activity ပြန်ထမ်းဆောင်နိုင်တယ်သို့တော်လည်းဒါဟာတကယ်တမ်း actual nature မှာတော့ပြန်ဖြစ်ဖို့ဆိုတာမလွယ်တော့ဘူးဆိုပါစို့ကြက်ဥတစ်လုံးပေါ့ကြက်ဥအစိမ်းလေးမှာအထဲမှာရှိတဲ့ကြက်ဥအကာလေးက protein ပဲလေကြက်ဥကိုပြုတ်လိုက်တယ် protein ကဒီ nature ဖြစ်ပြီးတော့ဘာဖြစ်ကုန်လဲကြည်လေးဟုတ်သေးလား ဟုတ်တော့ဘူးခဲကုန်တာပေါ့ဖြူဖြူခဲခဲကြီးဖြစ်သွားတယ်ဒါဒီ nature ဖြစ်သွားတာပဲဆိုတော့ကြက်ဥစိမ်းလေးတောကြက်ဥလေးပေါ့တောကြက်ဥလေးကိုနော်ခပုံထဲမှာအနှွေးတက်လေးနဲ့နော်သွားလေရတပူးတွဲနဲ့ပိုင်းနဲ့ကပ်ပြီးတည်သွားရင်အကောင်ပေါက်နိုင်လားကိုယ်ဘက်မှာကပ်ပြီးအဝေလေးနဲ့စီးချပေါက်နိုင်ပါပေါက်လာမယ်ချိန်တိုင်းရင်ပလတ်ကွဲပြီးတော့ကြက်လေးထွက်လာမယ်ကြက်မဝတ်တယ်ဆိုတာအဲ့ဒါပဲကိုယ်တိုင်လည်းဝတ်လို့ရတယ်ဆိုတော့ကြက်ဥပြုတ်တစ်လုံးခပိုက်ထဲမှာဆောင်းသွားဘယ်ချိန်အကောင်ပေါက်မလဲပေါက်တော့ ပေါက်လာပါဘူးဗျာ ပေါက်တော့ renature ပြန်ဖြစ်လားမဖြစ်ဘူးလား
ဖြစ်တော့ ဖြစ်တော့ပါဘူးဟုတ်တာကြက်ဥပြုတ်ကပူလို့ဖြစ်သွားတယ်ရေလဲစိမ်နေရေလဲစိမ်ပြီးတော့မှအေးသွားတော့ဘိုက်ထဲမှာကိုယ့်ဘိုက်ထဲမှာပေါ့နော်အင်းကြီးထဲမှာအသားလေးအမြဲတမ်းဆောင်းသွားတယ်အကောင်ပေါက်သေးလားမပေါက်တော့ဘူးရီနေချာမဖြစ်တော့ဘူးဆိုတဲ့သဘောပဲမယုံစမ်းကြည့်ပေါ့ယုံသလား ရုံပါတယ် ဒီမှာတဲ့ပညာရှင်များတွေ့ကြည့်ရင်ပြည့်ကြည်တာတက်တာမှန်းမှာပေါ့နော်ဆိုတော့ဒီဟာအလွယ်ကူဆုံးသောနမူနာပါပဲအဲ့တော့နော်ဘုန်းကြီးဘာကြောင့်ပြတ်တယ်လဲဆိုတော့မနေ့ကပြောခဲ့တဲ့သူတို့ရဲ့ရန်သူတွေပါပဲဟာလိုဂျင်ဘုန်းဟာ pH ကြောင့်နော်ပြဿနာတက်တယ် sorry temperature ကြောင့်ပြဿနာတက်တယ် chemical တွေကြောင့်လည်းပြဿနာတက်တယ်နော် soft base ကတော့ pH ကြောင့်ပြဿနာတက်တယ် hydrophobic interaction ကတော့ဒီတားချက်တွေကြောင့်ပြဿနာတက်တယ် disulfide bond တွေကတော့ heavy metal တွေကြောင့်ပြဿနာတက်တယ်ဒါတွေက protein ရဲ့ရန်သူတွေဖြစ်တယ်ပေါ့နော်အဲ့တော့နော်ဒါကတော့သူ့ရဲ့ key point ဖြစ်ပါတယ်ဒါတွေကတော့မရွတ်တော့ဘူးပေါ့နော်โอเคပါအဲ့တော့5မိနစ်နားပါမယ်ဗျဒါပြီးမှဒါလေးဆက်မယ်နော်